င်းလေးဆိုတာကောက်ပါလေဆင်ပြေပါလေဒါပေမဲ့တချို့လေဒီချို့ရစီချင်တဲ့လူတွေလည်းရှိသေးတယ်သူတို့လည်းမရဘူးအဲဒီမြတ်ကန်နဲ့လည်းဆိုင်ကန်နဲ့လည်းဆိုင်နေအဲလက်နဲ့လည်းဆိုင်တာပါနော်ကောက်ပါလေသဘောချပါအာရန်ကောင်းပါလေအဲ့ဒါတော့ရန်ကောင်းပါလေဘာဖြစ်လို့ဆိုတော့ဒီဟိုဘုကလေးတရားဆိုတာကတော့မေချိုးရဲ့ဆရာပါပဲသူကတော့ဘဲဆုံးတော်တယ်လေဒီမြေပညာမှာတော့ဂုရုကြီးလိုပဲပြောလို့ရတယ်လေအဲ့တော့ဟိုဒီစုကတော်တော်ချာချာတောက်ဘူးအခုရင်ထဲအောင်ပြေးဖို့ကောင်းတာအခုမှပြေးရတာနောက်ကျနေတယ်ပြေဒါပေမဲ့ဘာပဲပြောပြောအကိုလေးကလည်းကျမတို့ကသူ့အကိုလေးလိုပဲခေါ်တယ်အကိုလေးကလည်းအသက်60နှစ်6နှစ်ဆိုတော့အာမိမိသွားတာပေါ့မိသွားတာပေါ့ရပါရဲလူတွေအားလုံးအတွက်လည်းမေချိုးဒိဋ္ဌာပွားပါတယ်အရန်လည်းကျေနပ်ပါတယ်ဟိုတတော်လည်းကောင်းတဲ့အိုက်တင်လေးတွေပါပဲမရသေးတဲ့လူတွေကိုလည်းနောက်နေ့ကြာရပါသေးလို့စကောက်ပြပါတယ်အရင်တော့ကေမီကလေဟိုအခုလည်းမေချိုးကမေချိုးနဲ့ဦးကျော်ဟင်းကကိုရှင်ရဲ့ဒီကိုနေနေမှာအကယ်ဒမီရတယ်ညွှန်ရတာပေါ့တားရဲ့တအားညွှန်ရတာပေါ့နော်အခုကျတော့ရိုက်ရဲ့ချင်းရကြတာတော်တော်ကောင်းတယ်လေနော်ဘာပဲပြောဟိုဆက်ကြိုးစားခြင်းနဲ့စိတ်ကလေးရှိတာပေါ့နော်ကောင်းပါတယ်ဒီရတယ်ဆိုလို့ရှိရင်တာမန်ယူတရုတ်ဆောင်တော့မဟုတ်တော့ဘူးပေါ့တာဝန်ကြီးသွားပြီနော်နောက်လူတွေကသူ့ကိုအကယ်ဒမီရပြီးသားအကယ်ဒမီဆုရှင်ဆိုပြီးတော့ကြည့်ပါလေအဲ့တော့အကယ်ဒမီဆုရှင်မျိုးကြည်တာနဲ့တအောင်တော့သူကစက်ပြီးကြိုးစားပါ